မြန်မာဇာတ်ကားကောင်းတွေစိတ်ဝင်စားစရာဇာတ်လမ်းများကို Art Gacha Channel မှာအခမဲ့မလွတ်တမ်းကြည့်ရှုနိုင်ဖို့ Like and Subscribe လေးလုပ်ထားကြပါအောင်လို့ ဌာနအောင်မင်းတို့ကတရင်မပေးပါမပေးနဲ့ကျွန်တော်စီကိုရောက်လာတော့ကျွန်တော်မှမရှိတာလေးနဲ့အဲ့ခါအားနာလိုက်တာဌာနအောင်မင်းဩမဟုတ်တာတကြီးရဲ့အားနာခြင်းတူကိုကျုပ်ကအားနာရမှာဟောဒီကတပုံကောင်းဆောင်တိုးမောင်ကိုဖမ်းရတဲ့အချိန်လင်းသွားလို့တကြီးစီမှာခုလိုနားကိုပွင့်ရတာကကျုပ်တို့အနေနဲ့အားနာရမှာပြောနေရလေဌာနအောင်မင်းရဲ့ကျွန်တော်ကလေဌာနအောင်မင်းတို့အခုလိုအခန့်ကိုရတာကိုပဲဝမ်းသာနေရပါဗျကဲဌာနအောင်မင်းရောဟောဒီကရဲဘော်လေးကိုလူလူလေးမရှိတုံးဆောင်ထားပါဗျာတာခွာရစရာဟောဒီကဌာနအောင်မင်းကိုရဲဘော်တွေကိုလူလူလေးမရှိအခန့်ကွာနော်စိတ်ချပါစိတ်ချပါရပါတယ်ကြီးကျိုးတို့ကဟဲ့ဒီကတပုံကောင်းဆောင်တိုးမောင်ဖမ်းနေရပြင်ပန်းတဲ့အတွက်တကြီးကအခုလိုမျိုးပြုစုတာကိုပဲကျိုးတို့ကအထူးပဲကျေးဇူးတင်တာတုံးဆောင်ကြပါကဲတာခွာလူလူလေးမရှိလှုပ်ပေးကွာစိတ်ချပါစိတ်ချပါရဲဘော်တွေထက်တော့ကြဒါတန်းနေနေလေတော်လေးကောင်းဆောင်တိုးမောင်ဟမ်ဟိုလူမောင်ဟာဟဲ့ကောင်ဘလို့ဖမ်းရတယ်ဆိုတာမင်းတို့သိရနော်အဲ့ကောင်သေချာပြီးဥစားဟုတ်ရပါလို့လာတမ်းဒီတဘောကောင်တေကြကြည့်ရေကောင်းကြီးโอ้မနာနဲ့တနာကြလေဒီမဲ့ကောင်တွေ့တယ်အော်
ဘယ်သွားနေတာလဲတကြီးကကြားလိုက်တာအရေးကြီးတဲ့ကိစ္စတွေမှားစရာရှိတယ်ဆိုတော့သိရတာလား ဒီလိုပါဌာနအောင်မင်းညာကိစ္စကိုရွာသူရွာသားတွေလှုပ်လို့လိုက်တတိပေးနေတာပါဒါနဲ့ဌာနအောင်မှားခဲ့တယ်ဘာကိစ္စများ တကြီးမှားပြီးပြီဆိုတော့လေပြီးကြပဲဗျာအဲ့ဒီကိစ္စပြီးပြီရှိပဲလို့ရနော် အဲ့ဒီကိစ္စတွေစိတ်ချပါဌာနအောင်အဲ့ဒီမျက်နှာဖုံးရှင်ကိုစုံစမ်းမှုအတွက်ကျွန်တော်စီကစိတ်ချတဲ့ကြွားသားတယောက်နှစ်ယောက်ကိုတွားပြီးစုံစမ်းခိုင်းတာပါတယ်ဒါပဲနဲ့ဌာနအောင်အဲ့ဒီမျက်နှာဖုံးရှင်ကတော်တော်အစွမ်းတက်တယ်နော် တကြီးတနတ်ပြီးတယ်လို့ပြောချင်တာလားမဖြစ်နိုင်ဘူးဗျာကျုပ်ပလိတ်ဖွဲ့သားတယ်ပင်ပန်းနေတဲ့အချိန်မို့လို့သူအခွင့်ရရသွားတာအေးတနေ့အဲ့ဒီအစွန်းထက်တယ်ဆိုတဲ့မျက်နှာဖုံးရှင်တော်လန်ရဲ့သဘုံကောင်းဆောင်တိုးမောင်ဆိုတဲ့အကောင်ကိုမရရအောင်ကျုပ်ဖမ်းပြမယ် ဟုတ်ကျွန်တော်တို့လည်းဟိုတန်းတန်းတော့အဲ့ဒီလိုင်းကောင်းဟိုဘာပြီးထားပေးဖို့အတွက်ကတိပေးပါရဲ့ တတ်နိုင်ဆုံးမို့အစွမ်းကုန်ဘူးဒီကောင်မှာဖြစ်သွားတဲ့ပြဿနာဆိုတာဒီမှာအများကြီးပါကျုပ်တို့အဖွဲ့ချင်းများတတ်တာပြောက်မြို့ကပ်ကိုသွားပြီးအကြောင်းကြားခိုင်းဒီတရားခံတွေကိုဖမ်းမနစ်မချင်းတူတူတီးပါမှာစတဲ့ချမယ်လို့ဆုံးဖြတ်လိုက် ကောင်းပါရဲ့ကျွန်တော်ဘက်ကအတတ်နိုင်လို့ဖြည့်ပြီးပြီးလို့အားလုံးပြင်ဆင်ထားပြီးပါ ကောင်းတယ်ကျုပ်စီစဉ်ရတယ်ကြည့်တာစီစဉ်လို့ရအောင်သွားလိုက်ဦးပြီးနေပြန်လာဟုတ်ကဲ့ပါတော်တက်နိုင်အခုဟာသူ့လက်ထဲကနေတရက်ကလေးပြန်လှုပ်သွားတဲ့ကိစ္စကိုဟိုတကြီးမှတာဝန်ရှိဆုံးပြောသွားတယ် မပြောပါနဲ့တော့တာခွာရဲ့ငါရွာမှာဖြစ်တဲ့ကိစ္စဆိုတော့အားမတောင်းလို့ရှိသေးတယ် ဒါတော့ဒါပေါ့တကြီးအခုဟာသူ့ပလိတ်တွေအသုံးမကျတဲ့ကိစ္စကိုတကြီးမှတာဝန်ရှိဆုံးလို့ပြောသွားတဲ့ကိစ္စလေကျုံစိုးတဲ့ဝင်ပြောတင်နေတာပါစက်ကိုရားနေတာ ငါတော်ပါတော့ကွာတူတူကလည်းပြောသေးတယ်ဒီမှာတာခွာမင်းပါဇက်ကိုလည်းအတတ်နိုင်ဆုံးပြောအောင်ထားပါကြလားဟုတ်ကောင်ငါသားဖိုးနေကိုတတိပေးရနေရာတကာမှာနှုတ်မကွာ တ
ဘာလို့လဲစားဖို့လွတ်လိုက်နော်ဒီမှာတွေ့တော့တုံးနဲ့ရိုက်လိုက်မှာသူ့ကိုလည်းထမင်းလာပို့ပေးရသေးတယ်ဟုတ်ပါလေအကိုရဲ့ဟိုအကိုကိုထမင်းလာပို့ခိုင်းလို့ထမင်းတုံးလာပို့တာပါ ဘယ်တော့မှမသိဘူးလေ ဟိုကျမဒီရွာပါကျမတို့ကိုစိတ်ချပါကျမနာမည်ကစာဦးဒါကျမတငယ်ချင်းခင်ခင်ပါဟုတ်တယ်ခင်ခင် ကျွန်တော်စားဖို့အတွက်ထမင်းပို့ခိုင်းနေလို့တူတယ် အကိုထမင်းတုံးပို့ခိုင်းတဲ့လူအကိုတချင်ချင်းကြရင်သိလာမှာလား မိမမာရတဲဘူးဗျာတိတ်တော့ယုံသားလို့တော့မရှိဘူးဒီထဲမှာအစာအတွက်စိတ်တစ်ခုဖြစ်နိုင်တဲ့ຢာကြီးပိုင်းပါတယ်ငါအသက်မသေးလို့သေအောင်တတ်ရင်တတ်တယ်တိတ်တော့ယုံလို့မရှိဘူး အဲ့ထားလိုက်ပါတော့ဗျာကျွန်တော်လည်းဒဏ်ရာလေးပျောက်ကင်းလာပြီဆိုတော့ကျွန်တော်ဒီနေ့ပဲဒီကတောက်ခွင့်ပြုပါလို့ကျွန်တော်ထမင်းပို့ခိုင်းလိုက်လို့ပြောပြပါဗျာ အကိုကပြန်တော့မလို့လားအကိုကတရားလေးကြောက်ပြရမှာပဲမပြန်သေးနိုင်ဘူးလေဟိုကိုတရားလေးကြိုက်သွားတဲ့ခါကြလို့ရှိရင်ခင်တို့ရွာရဲ့ပါရလှပပုံလေးတွေကိုလိုက်ပြမယ်ပြန်သေးနိုင်နော်နော်လို့ပြန်သေးနိုင်နော်ခင်ခင်ဘာလျှောက်ပြောနေရလဲအဲ့လိုမပြောရဘူးလေဟောအကိုမှလည်းတောင်းဝင်နေဆိုတာညီမတို့သိပါတယ် ကျေးဇူးတင်ပါတယ်ဗျာအခုလိုနားလဲပေးတတ်တာရဲ့ကျွန်တော်အသက်ကိုကယ်တင်ပေးခဲ့တဲ့အတွက်ကျွန်တော်ထမင်းပို့ခိုင်းတဲ့လူကိုကျေးဇူးတင်တယ်လို့ပြောပြပါဗျာဟိုပြီးတော့ဒီကညီမနှစ်ယောက်ကိုလည်းကျေးဇူးရမ်းတင်ပါတယ် အကိုထမင်းစားတဲ့အောင်စားလိုက်အောင်နော်ဟာရရှိမှကျမ်းမှာအကိုခင်းဆက်နိုင်မှာဟုတ်တယ်ထမင်းစားလိုက်အောင်နော်ထမင်းမစားလို့ရှိရင်သူပြောသူလိုပဲနေမကောင်းဖြစ်လိမ့်မယ်ခင်ကိုကြည့်ရမလားဘေဘီကိုကြည့်ရသေးတယ်အဲ့လိုမျိုးပါလေအကိုဟိုညနေတော့တောင်းရမယ်နော် ဟုတ်ပါဗျာစိတ်ချပါဗျာ ပါရမယ်တတဲ စိတ်ပြပါလေအစသားရစိတ်ပြတယ်မလား အေးဗျာစင်ပြေလို့ပြောလို့ရသလိုမပြေဘူးလည်းပြောလို့ရတယ် ဒီကနေ့မဘယ်လိုဖြစ်တာလဲစိတ်ပြလိုက်တယ်ကျွန်တော်တို့ပြောပြပါဦး အဲ့လောက်လည်းမဟုတ်ပါဘူးခင်လို့ကျုပ်ပြောချင်တာကျုပ်ငယ်ငယ်ရွယ်ရွယ်နဲ့နိုင်ငံတောင်ကိုမကြည့်ပဲအသက်ပေးရတော့မှာ ညာခင်တော့မဘယ်လိုဖြစ်ရလဲဗျာ ကျုပ်တီတွင်းထဲကိုရောက်သွားတာဒီကောင်တွေကကျုပ်တော်လိုင်းရေးခေါင်းဆောင်တိုးမောင်ဆိုတာတိလို့ကျုပ်ကိုအကွက်စင်ပြီးဖမ်းလိုက်တာကျုပ်ကလည်းအငိုက်ဆိုတော့ဗျာပြောရင်လက်ထဲကိုရောက်သွားတာ ရိုင်းလိုက်တော့ဘယ်လိုဖြစ်ရတာလဲဗျာအဲ့လိုမှသိလို့ရှိရင်ကိုတို့မောင်ကိုကျွန်တော်တို့ကဘယ်လိုထိုင်ရမှာလဲဗျာ ဟုတ်ပါရဲ့ကိုတို့မောင်ဖြစ်ခဲ့တဲ့ကိစ္စအားလုံးကိုကျွန်တော်အားလုံးသိတဲ့ခင်ကိုပြောအောင်ဗျာ သိခွင့်ရပါတယ်ဗျာကျုပ်ဖြစ်ပြတယ်ကျုပ်ကိုဝင်ကဲသွားလဲမျက်နှာဖုံးရှိဝတ်ယုံနဲ့ဘယ်သူပဲဝါဆိုတာကျုပ်မသိလိုက်ရအောင်ဗျာဘလို့ပဲဖြစ်ဖြစ်ကျုပ်တို့တအားပဲဗျာ ကိုတို့မောင်ဘာဖြစ်လို့လဲဗျာ ဘာဖြစ်ရမှာလဲဗျာအဲ့ဒီပုံကလည်းကျုပ်တို့လိုပဲမျိုးချစ်စိတ်တဲ့အပြည့်ရှိတဲ့ပုံကိုဗျာ
တကူတော့ပျောက်ကြားနည်းနဲ့နေချက်အင်္ဂလိပ်တွေကိုခြုံကိုတိုက်ခိုက်နေတဲ့နေနှဖိုးရှင်ဟိုးယုံနဲ့ပဲဘာတွေ့လဲကျေပေါ့မဲညကောက်ကိုလိုက်ကြတယ် ဒီမလေးကတာအရန်လာရဟဲ့အရန်ချစ်ဖို့ကောင်းလို့က ဟေးငါပြလို့မင်းမြင်တာလေ ငါလည်းမြင်ပါတယ်ကွာ ညီမလေးကိုကြီးချစ်နော်ညီမလေးရဲ့အရန်ချစ်ဖို့ကောင်းတာပဲညီမလေးရဲ့ နေသားမှာကွာသွားတယ်မငါလေးဒီလိုရုံမျိုးရုံမချင်နဲ့ကိုတို့တို့ချစ်တော်လေးချစ်လိုက်ချစ်လိုက် ချစ်တယ်ဟဲ့ဘယ်ငါချင် တော်ရကလည်းညမကြည့်ကြပါနဲ့တော့တောင်းမပါနဲ့နော်နော် ငါချင်းနေပါရင်မသိဘူးနော်ချစ်ချင်းတွေ့ရင်စခင်းယူလိုက်ဟာရတယ်ရဒီကောင်ကြီးအော်ကျမမေ့နေလို့နေရာစလုံးကိုချစ်တယ်အဲ့ဒါပြောလို့ဒီလိုရှိဘလို့ပဲစဉ်းစားကို့ရေးပေါ်အချင်းချင်းတယောက်ကိုတယောက်ပြတ်တတ်တယ်ဆိုတော့ဘလို့နည်းနဲ့မှမဖြစ်နိုင်ဘူး ဌာနဥရသာမဖြစ်နိုင်ဘူးလို့ပြောတာပြီးတော့ပလိတ်နှစ်ယောက်စလုံးရဲ့တနတ်မှာကြည်တွေကယော့နေတယ်ဒီတော့သူတို့အချင်းချင်းပြစ်တက်နေကြတာရှင်းနေတာပဲဗျာ ဟဲ့ဒါစာရှင်ကြီးရဲ့အပေါ်ရဲ့အမြင်နဲ့ပြောတဲ့စကားကွာမင်းမသိရင်အတာနေစမ်းမှာဖုံးနေရဟဲ့တယောက်ကိုတယောက်အချင်းချင်းပြစ်တတ်တယ်ဆိုတော့ဘလို့နည်းနဲ့မှမဖြစ်နိုင်ဘူးတက်ချင်းတူတခြားတယောက်လာတက်တာဖြစ်ရမယ်ဟေးဒီကိစ္စမှာတရားခံရှင်းကိုရှင်းရမယ်ကွာချက်ထအောင်မင်းဟိုအဖိုင်လေးသုံးဆောင်ပါအောင်မောပြေလေးပါ ဟာငါဘာလို့တောင်းမှာလဲကွာငါဒေါ်လာမင်းစီရောက်သွားမယ်နော်တကြီးခမကြောက်ပလိတ်နှစ်ယောက်ကိုတတ်သွားတဲ့လူဘာသူဖြစ်နိုင်လဲအဲ့ကျေခါကြောက်ခေါ်ပေးဗျာ ဟုတ်ကဲ့ပါဒါကွာ လှုပ်ချလိုက်ပြန်ပြီဌာနဥကြီးရဲ့လူသက်တရခန့်ကိုရှာပေးရမှာကျွန်တော်အဖေတကြီးရဲ့တောင်းမဟုတ်ဘူးလေဗျာအဲ့ဒါဌာနဥကြီးရဲ့တောင်းလေဗျာ မင်းဝင်ပါပြန်ပြီဖိုးနေဟဲ့မင်းနာကျင်ပြီနော်မင်းပါစက်မင်းပိတ်ထားတာကောင်းမယ်မင်းအေးစိမ့်နေ တောင်းပါမယ်ဌာနကိုရော ဒီမှာတကြီးရောတကြီးတပည့်ရောအားလုံးကိုကြုံပါထားမယ်ကျုပ်ပလိတ်သားနှစ်ယောက်ကိုတတ်သွားတဲ့တရားခံဘသူဘဝလဲဆိုတာကိုခမအမြန်ဆုံးဖော်ထုတ်ပေးဖော်ထုတ်မပေးဘူးဆိုရင်တော့ခမမလွယ်ဘူးမှတ် ဟာကွာဟာသားမလူ
ဟုတ်ပြီပါဘူးဗျာဟုတ်ပါမယ်အော်ဒါနဲ့အဲ့ပလင်းเนี่ยကိုတတ်တာတကြီးများလားဟင် အေးဟုတ်တယ် ဟာဒါနဲ့များတော့အဝေးလိုက်ရှာနေရသေးတယ်ဒါဟာဗျာ ဘယ်သူပဲဝါမသိလို့ငါပါလို့မင်းကိုရွှဲပြောနေတာနော်တဲ့ကဘယ်သူဝါလို့မသိလို့ဟေ့ငါလို့ဆိုပြီးတော့ရွှဲပြောနေတာ ဒါဆိုပိုးစင်းနေတာဗောတကြီးကဒါဆိုကျုပ်လုံစုကတာပါပြီ ဟာဒီတာကွာယူတဲ့ကောင်ရွှဲလေထရွှဲလေပါပဲလားဟမ်မင်းနဲ့ကွာဒီမှာတာဌာနအောင်မင်းနဲ့ဒါစကားပြောတဲ့အခါကျရင်စကားကိုစဉ်းသိချင်းပြောနေရာတကာမှာငါပွားကြီးဝင်မလုပ်ပါနဲ့တာရေနော်မင်းရဲ့အဖေတယောက်လုံးတကြီးဆိုတာမင်းစိတ်ထဲမှာလည်းမှတ်ထားပါဦး ကျုပ်ကပြောချင်လို့ပြောနေတာမဟုတ်ဘူးဗျဝင်မပါခြင်းပဲနဲ့ပါနေရတာ ဟေးဘာသတင်းတင်ရလာလဲကွာ ပြောပြပါမယ်တခင်မင်းအောင်ရန်တာရွာဘက်ကကျွန်တော်သတင်းတစ်ခုရလာတယ် ဘာသတင်းလဲကွာ ပလိန်နှစ်ယောက်တတ်သွားတဲ့ကိစ္စမှာထောင်တော့ကတော်တော်ဒေါကန်နေတယ်အဲ့ဒီကိစ္စအတွက်မြေလန်ရှာမယ်လို့သတင်းရလာတယ်တခင်မင်းအောင် ဟုတ်တယ်ကိုမင်းအောင်အဲ့ဒီဗီသားနှစ်ယောက်ကသူတို့ချင်းချင်းတတ်တာမဟုတ်ပဲကြားတယောက်ကဝင်တတ်တာလို့ထောင်နောက်ကယူဆနေတယ် ဘသူပဲဖြစ်ဖြစ်ကွာဒီကိစ္စကိုသူတို့ဘက်ကမြေလံပြီးရှာမယ်ဆိုရန်ကိုသွေးပူနေကြပါအဲ့တော့ကိုတိုးပေါင်နဲ့တိုင်ပင်ပြီးတော့ငါတို့လက်ဦးမှုရအောင်ယူရမယ် မင်းတို့လေအဲ့ကိစ္စကိုဆန္ဒတွေမစောကြပါနဲ့ကွာမကြခင်မှာအချိန်တန်လာပါလိမ့်မယ်အဲ့ပလိန်နှစ်ယောက်ကိုဘယ်သူတတ်သွားတယ်ဆိုတာကိုငါအတက်အပြောလို့ရတယ်ကွာ ဟာကိုတိုးမောင်တိရလာရည်လားဘသူဖြစ်နိုင်တယ်ဆိုတော့ကျွန်တော်တို့အားလုံးကသိလို့မရဘူးလား သိခွင့်ရှိပါတယ်တခင်မင်းအောင်အဲ့ဒါဘယ်သူလဲဆိုတော့ခင်ဗျားတို့တွေအရန်ကိုတွေ့ချင်မြင်ချင်နေပါတယ်ဆိုတော့ညနေဖုံးရှင်ဝတ်ရမယ် ဟာကိုတိုးမောင်ဝဲယူနေရှင်မှာလို့အတိအကျဘာလို့ပြောနိုင်ရလဲ အဖေကရှင်းနေရပဲတခင်မင်းအောင်ဒီမြိုင်သားရတကြောမှာကျုပ်တို့မှမဟုတ်ဘူးဆိုရင်သူပဲရှိတာပဲလိုပဲဖြစ်ဖြစ်ဗျာအဲ့မျက်နှာဖုံးရှင်ဝတ်ရုံနဲ့ကကျုပ်ကိုကဲခဲ့တဲ့ကျေးဇူးတရားရှိတယ်ဗျာ ကျုပ်ကတော့အဲ့မျက်နှာဖုံးချင်းဝေးုံနဲ့ကိုတော်တော်လေးစိတ်ဝင်စားတယ် ကျုပ်ကစိတ်ဝင်စားရုံမကောက်ဘူးသူ့ကိုတွေ့ပြီးတတိပေးခြင်း ကိုတိုးမောင်ဘယ်လိုမျိုးသတိပေးမှာလဲဗျ သူလှုပ်ခဲ့တာရဲ့အားလုံးကအရာတော့ထင်ပါတယ်ဗျာဒါပေမဲ့ကြွက်မနိုင်ကြည်မီးနဲ့ရှို့ဆိုသလိုဒီမျက်နှာဖြူအစိုးရရွာသားတွေကိုဖမ်းပြီးနှိပ်စက်မှကျုပ်စိုးရင်နေတယ်အဲ့ဒါကြောင့်တော်လန်ရေးကြီးမပြီးဆုံးခင်မှာမလိုလားရတဲ့ပြဿနာကျုပ်မဖြစ်စေချင်ဘူးဗျာအဲ့ဒါထားလိုက်ပါတော့ဗျာတကယ်မင်း ပြော တခင်ညိုကြီးပြောတဲ့မြိုင်သားရရွာဘက်ကိုမနေ့ဖက်မှာခမည်းနဲ့ကြုံတဲ့ဆလင်းနာတောင်းလိုက်ဗျာအဲ့ဒါခမည်းလိုအပ်တာရှိရင်အားလုံးပြင်ထားပါ စိတ်ချပါလိုအပ်တာရှိရတယ်ကိုတို့ကျွန်တော်စီစဉ်ထားပါမယ် ဟိုးခရနဲ့ အာများမေးမလို့ပါဘူးစာချင်းကြီးတွေကျုပ်တို့ကဒီရွာထဲမှာဆေးလာကုတာပါ ဟုတ်ပါတယ်ဗျာကျုပ်တို့ဆရာတမင်းများဟောဒီရွာထဲမှာဆေးလာမှုတာပဲဗျာ ရဲဘော်တို့ရုပ်ပြောင်းရုပ်လွဲလဲသိတ်တော်ပါလားတပုံကောင်းတောင်တခင်တိုးပါ ဟယ်လိုတပုံကောင်းဆောင်တိုးမှာဦးလို့ကြားတော့မကြောက်ဘူးပါဘူးကွယ်ဦးလို့တောက်ခွင့်ပြုပါဘူးနော် ရဲဘော်တို့တို့ညောင်လုံးဖမ်းထုတ်လာ ခဏ
ခံပြင်းလိုက်တာတကြီးရောဒါကြောက်ကိုတတ်တတ်စိန်ခေါ်နေတယ်လို့ပဲဒီနေ့မှမင်းဟုတ်ရှိအများပဲစွန့်မလားကြောက်ပဲချမ်းမလားဆိုတာဟုတ်ကြတယ်ချင်းနေပြန်ပြီဌာနဦးကြီးရဲ့ဟိုကဒါပဲကန်လာတာတဲ့ဌာနဦးကြီးရဲ့လူတွေကနောက်ကန်လာတာဘယ်သူညံ့တယ်လဲဆိုတာခလစ်တော်မင်းကြီးရေတော့သိပါတယ်ဗျာဟဲ့ကိုမင်းဘာမှမသိပဲဝင်မပြောနဲ့အဲ့ဒီမျက်နှာပုံးစင်တတ်သွားငါရဲ့ပလိတ်တတ်သွားဘာပြောသွားတယ်ဆိုတာသိဘလို့ကနေဘလို့ပေါ်လာပြီးတတ်သွားမှမသိလိုက်ဘူးစက်တီရှိတယ်ဆိုထိတ်တန့်ရင်ဆိုင်ပါလားကွာမင်းဆိုရင်အဲ့လိုရင်ဆိုင်ရတော့ဟောကျောင်းထဲမှာထိတ်တိုက်ရင်မဆိုင်ရသေးဘူးဟိုးနေမင်းငါ့ကိုတမင်လာပြီးတော့ကလိနေတယ်လို့ပဲနော်ဟဲ့ကလိရဲဆိုတစ်ခါတရံပဲကောင်းတယ်ဟုတ်တာပဲဖုန်းလီဟာမင်းကလေအစာနေနဲ့ခွေကိုဖေးဖိတ်ကြတယ်လို့ဖြစ်နေပြီကွာနော်တာကွာဘာလို့ကြောက်ပြောနေတာလဲဟဲ့တာကွာကွာမင်းငါ့ကိုခွေးနဲ့နှိုင်းလိုက်တာလားမဟုတ်ရပါဘူးဌာနဦးမေမဟုတ်ရပါဘူးခုနလေဟိုဌာနဦးမေနေပရိထိုင်ပြီးတာဖြစ်နေတဲ့ပုံစံကိုကြည့်ပြီးတော့ဟိုကျုပ်ရဲ့ညံမီသလောက်နဲ့လေတင်စားပြီးပြောမိလိုက်တာပါသဘောယူပါနော်ဌာနဦးမေဟဲ့တကြီးရဲ့တပည့်တွေကိုပြောတာဒါဘာလဲသိလားဟေးကျုပ်ကစိတ်နဲ့ကိုယ်နဲ့ကတ်တာမဟုတ်ဘူးစကားအပြောဆိုစင်ကျင်စကားအပြောဆိုမစင်ကျင်ဘူးဆိုရင်အကုန်လုံးအသက်တွေပါသွားလိမ့်မယ်ဒီမှာတကြီးကျုပ်ကိုစော်ကားနေတဲ့ကောင်တွေကိုကျုပ်မျက်စိအောက်ကနေအခုချက်ချက်ခေါ်သွားတယ်ဟုတ်ကဲ့ပါထတော့မင်းတို့ကလည်းကွာဒီလောက်ပြောနေရတာနဲ့ဒီမှာဖုန်းနေမင်းတို့အဖေအတန်တာမှားထားတယ်လူကြီးတွေစကားပြောနေဝင်ပြီးငါပွားကြီးမလုပ်ပါနဲ့လို့မှားထားတယ်ဟုတ်လားမင်းကွာကြက်လာသွားမယ်လာသွားမယ်တော်ဆိုးရကောင်ထားတော့မခံဘူးမခံဘူးမင်းတို့ကဘာလို့ပွားကလေးလက်ရှိသူ့မှာအာနာအပြည့်နေကွာအကုန်လုံးမင်းတို့ကဖိတ်ကုန်လိမ့်မယ်ကြည့်လားဘုန်းရှင်ဝေးရောကိုတို့မှာရှင့်တွေအန်နေရမ်းများတယ်ဘာဖြစ်လို့ဒီနေရာထိတင့်ရဲပြီးရောက်လာတာလဲကျုပ်ကအမြဲတမ်းအကူအညီပေးခဲ့တဲ့ဟောဒီကမျက်နှာဘုန်းရှင်ဝေးရောနဲ့ကိုတွေ့ကျင်တာတကြောင်ပြီးတော့ခမရရဲ့လောက်ရက်တွေကိုလမ်းကြောင်းပေါ်မှာရှိစေခြင်းတယ်ကျုပ်ခမရရဲ့လောက်ရက်ကိုလေးစားတယ်ဒါပေမဲ့ကျမတို့ဘာပဲကိုတို့မှာနေချက်မျက်နှာဖြူတွေကိုတွေ့ရတင်တိုင်းဓာမဆိုင်ပဲမျက်စိရှေ့မှာမြင်လာတဲ့လူမှန်သမျှကျမတော့တုတ်တင်သွားမှာပဲအဲ့ဒါဘာဖြစ်လို့လဲဆိုတော့ကျမတက်ဆွမ်းသလောက်တိုင်းပြည်နယ်လူမျိုးအတွက်တာဝန်ကြီးခြင်းလို့ပဲလေးစားတယ်ကျုပ်ခမရစိတ်ဓာတ်ကိုလေးစားတယ်ဒါပေမဲ့ဗျာကြွမနိုင်ကြီးမီးနဲ့ရှို့ဆိုသလိုခမရရဲ့လောက်ရက်ကိုမူတည်ပြီးတော့ဒီနယ်ချက်အင်္ဂလိပ်မျက်နှာဖြူတွေကရာသူရာသားတွေကိုဖမ်းပြီးနှိပ်စက်နေကြတယ်အဲ့ဒါကြီးတော့မဖြစ်စေချင်ဘူးဗျာအဲ့ဒါကြောင့်ခမရရဲ့လောက်ရက်တွေကိုပြီးစေချင်တယ်ကျုပ်အဲ့စကားကြီးပြောချင်လို့ခမရပြူတကူးကလာခဲ့တယ်ကျမသဘောပေါက်ပါပြီ
ရှင်ကိုလည်းကျွန်မကျေးဇူးတင်ပါတယ်ရှင်ရဲ့စိတ်ဓာတ်နဲ့ခံယူချက်တွေကိုကျွန်မပို့ပြီးတော့လေးစားမိပါတယ်သတင်းထူးတာနဲ့ကျွန်မရှင်ကိုဆက်သွယ်လိုက်ပါတယ်ကောင်းပါကိုတို့မဘာလို့မြတ်တွေ့ပြီးပြုံးနေရလဲဘုမလေရောညနေကုန်းရှင်ဝင်းယူတဲ့အကြောင်းစဉ်းစားနေတာထင်တယ်အေးဗျာသူကျုပ်ကိုပြုံးပြလိုက်တဲ့အကြောင်းကြီးအခုချိန်ကြီးကျုပ်ချိန်ကြီးထုံးနေရတယ်ဘုတို့အဲ့ဒါအချစ်ရဲ့သင်္ကေတလေတခင်မင်းအောင်ပြောပြတော့ကျွန်တော်တို့အားလုံးမျက်နှာပုံးရှင်ဝင်းုံနဲ့ကြောင်းသိပြီးသွားပါပြီဗျတခင်ညိုကြီးကလေအခုကိစ္စဒီမှာလာမပြောနဲ့တော့ကျိုးတို့ရဲ့တခင်တုံးမောင်ကလေမျက်နှာဖုံးရှင်ဝင်းုံနဲ့မင်းကလေးကိုချစ်နေတာဗျအေးဗျာသူနဲ့ကျုံနေတာခံယူချက်ချင်းနဲ့တူတယ်စိတ်တက်ချင်းကလည်းအတူတူပဲဗျာမြို့ချစ်စိတ်တက်ရှိတာချင်းတိုင်းပြည်ကိုသူ့ကြုံဘဝလွတ်မြောက်အောင်ကြိုးစားတာရောအတူတူပဲဗျာဒါပေမဲ့ကျုပ်စဉ်းစားနေတာသူဘာကြောင့်အဲ့လောက်ထိအောင်စွမ်းနေတယ်ဆိုတော့ကျုပ်ခုချိန်ကြီးစဉ်းစားလို့မရဘူးဗျာဟုတ်တယ်ကိုတို့မကျွန်တော်လည်းအဲ့ဒီကြောင့်စဉ်းစားနေတာဗျာမြေချုံမိုးပြန်နိုင်တယ်ဆိုတော့ဇော်ကြီးဖုံဝင်သားများစားထားလို့လားဒါမှမဟုတ်ဗဒိတ်ခရမင်းသားလေးလိုဗဒိတ်ရှင်လုံးမှုများငုံထားလို့မြေချုံမိုးပြန်နိုင်တာထင်တယ်တခင်တိုးမောင်နဲ့သူနဲ့စိတ်တက်ချင်းလဲတူတယ်ခံယူချက်ချင်းလဲတူတယ်ကွာချောင်းကအဲ့ဒါတခုတည်းရှိတာဗျတော်ကြတခင်တိုးမောင်ချစ်ပါတယ်လို့ပြောပြီးဟိုးအမြင့်ပြန်တက်သွားရင်တခင်တိုးမောင်အောက်ကနေချစ်ပါတယ်လို့ရစားစားအုပ်ပြီးကြက်ခဲ့မှာဗောဗျဟာညိုးကြီးရလေကွာဒီမှာငါတို့ကစကားကောင်းနေပြောနေတာကဲသွားဟိုမှာရဲဘော်တွေနဲ့ကင်းသွားလိုက်အောင်လာမင်းလေးလိတ်သွားအောင်ကွာဖွဲ့တယ်ခင်ဗျာကျွန်တော်လိုက်သွားပါတခင်မရဟုတ်ခုနကကိုညိုကြီးပြောသလိုများဖြစ်နေကျုပ်ဘယ်လိုလုပ်ရမလဲဗျာဟုတ်ခမရကြင်ကြင်လေးကျုပ်ကိုပေးပါကိုတုံးမောင်ရာသူကတော့မှမြေရှုမိုးပြန်နိုင်တယ်ဆိုတော့ကိုတုံးမောင်ကလေဟိုဗဒိတ်ခရမင်းသားလေးလို့ဗဒိတ်ရှင်လုံးငုံပြီးလိတ်သွားရင်ဗောဗျာကဲအချိန်လေးမနေတော့ဘူးဗျာခင်ဗျားလည်းနားလဲအောင်ကျွန်တော်လည်းကင်းပက်လိုက်အောင်ပေးပါဗျာနူးအီနေတဲ့ခရမ်းသီးနဲ့ကိုစွန်ကြောင်လေးနဲ့တွဲချက်ရတာကျမကြိုက်ဆုံးဟင်းနေရတဲ့တစ်ခုပေါ့ခနောကြက်သားမုံလေးပါထည့်လိုက်ရင်အရသာလေးဆက်တဲ့ကိုကူညီပေးရလေလိုအပ်တဲ့ပါဝင်ပစ္စည်းတွေကတော့
8 နာရီတိုင်အောင်မွေးရင်းနဲ့တင်ပြစီရင် Lux ရေချိုးဆက်ပြရည်300လွယ်လွယ်လေးပါရှင်မြုပ်ကိုရေစွန်း Lux အနေငယ်ထက်ရှင်မြုပ်ကိုစုပ်နေပြီးလူညံ့တဲ့ဆက်ပြမျိုးများကိုရယူလိုက်ပါတင်ပြတဲ့မွေးရင်းနဲ့အတူတန်ရှင်းစင်ကြယ်ခြင်းကိုခန်းစားကြည့်လိုက်ပါ Lux ရဲ့ရှင်မြုပ်ရဲ့ဆက်ပြမျိုးလေးတွေရဲ့ဒီနေ့ပဲစမ်းသုံးကြည့်လိုက်ပါနေမြဖေးလေးရုပ်သွားနေရတယ်ငါလိုက်ရှာလိုက်ရတာဟာနင်းကို ဘာဖြစ်လို့လဲကိုရင်တာကွာရဲ့ဘာရေးချိကိစ္စရှိလို့လဲ ကြီးတာဗောအခုနေဖေကိုတော်လန်ရေးသဘုံလေးနဲ့အဆက်အသွယ်ရှိတယ်ဆိုပြီးတော့မင်းနဲ့ဖြူဆိုးကဖမ်းထားလိုက်ရပြီရှင်မင်းမဖေကိုဖမ်းထားတယ်ဒုက္ခပါပဲကိုရင်တာကွာရဲ့မင်းမဖေကိုဘာမှဖမ်းထားရလဲ အခုနေဖေကိုရေးနေ တကြီးအိမ်မှာ ဟုတ်တယ် ဒုက္ခပါပဲကိုရင်တာကွာရဲ့မင်းကဖမ်းလို့တာမင်းမင်းမဖေကိုကဲပါအောင်နော် ငါလည်းဒီလိုလုံးဝမှမသိတော့ပါဘူးလားဟာသူ့တော့ရှိလားဟိုနေ့အနေနဲ့ဌာနအုံးစီသွားပြီးတော့အတနာကညှိနှိုင်းကြည့်ပါအဲ့ဒါဆိုရင်ကျမဖေကတော်လန်ရေးတပုံလေးနဲ့အဆက်အသွယ်မရှိပါဘူးဘာပြမမလုပ်ထားပါဘူးဆိုပြီးဌာနအုံးမင်းကိုအတနာခံရမှာအခုဌာနအုံးမင်းကဘာမှလဲကြီးပါလေခုချိန်တော့ဆိုနေအဖေကိုရိုက်နေစင်မင်းနေလောက်ပြီဟေးခါမတကူရှိတာနေကအတနာခံညှိနှိုင်းပြီမယ်လေဌာနအုံးမင်းကနေအဖေကိုချက်ချင်းပြန်လှုပ်ချင်မှလွတ်မှာဟာသူ့ရဲ့တိတ်ခါပဲလေရှိသေးတယ်လေအဲ့တော့ဒီလိုလို့ဟာဟိုနေကရွာအပြင်မက်ပူတဲကနေနေစောင့်အဲ့တဲမှာဘယ်သူမှရှိရလဲမဟုတ်ဘူးငါကဌာနအုံးမင်းနဲ့တကြီးကိုခေါ်လာခဲ့ပြီပဲအဲ့ကျတော့နေကနေညှိပေါ့ဟာဖြစ်ပါမလားကိုရင်တာကွာရဲ့ဟာညလည်းဖြစ်ပါတယ်ဟာဘာလို့မပြပါအဲ့နေဖေအတွက်ပဲဘာလို့ဘက်ကကူညီနိုင်တာဆိုလဲအဲ့ဒါပဲရှိတယ်ဟဲ့နှင်းမြ你谢谢我小身上面呢，喏，俺都开那来呢，你都什么？这个真的快，阿姑把人喏。对，阿姑来多，过来，啊。看到我没？没拿皮啊哩，我公爹没好包，有他们当不来都掉，看到我没都吃了没哩，他公爹没好包些，没拿皮掉到别办喏。နေမြလေးရဲ့ပြောဖို့ဆိုပုံလေးကိုကြည့်ရင်ကိုယ်သိတဲ့နာတာနေမြလေးကအဖေကိုတော်တော်ချစ်တာပဲနော်နေမြလေးရဲ့အဖေကိုနေမြလေးချစ်တယ်လို့အကိုကြီးကိုလည်းပြန်ချစ်ပါလားကွာရဆုံးရုံပဲတောင်းပါလေရှင်ကျမမရောက်ပါပါနဲ့ကိုချစ်ရဆုံးရုံပဲရှင်မရောက်ပါနဲ့ဘာနေနေငါ့ကိုအခုလိုကလန်ကဆန်လုံနေဒီဘယ်ငါဘလို့လွတ်ပြလို့ရမှာလဲအရာရာတိုင်းမှာအသွားအပြင်ရှိတယ်ဆိုတာနေသိရတော့
ကောမလေးဘယ်လိုဖြစ်တာလဲကွာတနာစရာလေးနှမျောစရာပဲဘယ်လိုဖြစ်တာလဲ ဘာနာမကြီးတော့ကျွန်တော်မင်းလက်ကျဲတယ် ဟာနာကိုမင်းလက်ချက်ဟုတ်ကဲ့လားဟုတ်တယ်ဟာကြည့်လေပြောဦးနော်မဟုတ်ဘဲနဲ့တော့ဂျမင်းပြဿနာတဲ့ဦးမေဟုတ်တယ်ဟိုကောမလေးတွေကဘယ်လိုကြားလဲ ဟုတ်တယ်ကိုစားကြီးပြောတာမှန်တယ်နှင်းမြအဖေအခန်းခံရတယ်လို့လုတ်ကြံပြောဆိုပြီးတော့နှင်းမြကိုစော်ကား ဟောဖြစ်မှဖြစ်ရလေကွာတော့လေကြည့်လေပြောအောင်မပလိတ်တွေရှိနေတယ်နော်တော့ဂျဌာနဦးမင်းကလာခြင်းလားနေမှာတော့ဟိုအမလန်ဒီတွေပြီးတဲ့တူတယ်တို့တော့မှချင်းတယ်လက်ကြဟဲ့လာဒီဘက်ကလာပြီးသွားပြီဆိုတော့ဆက်မရှိတော့ဘူး ဘလို့ဖြစ်ရတာလဲကွာမင်းကလေးတယောက်ငငယ်ရွယ်နဲ့ကိုယ့်ကိုတက်ပြီးတေးရတယ်လို့တယောက်သားကွာဒါတူတယောက်ရဲ့လက်ချက်လား ဒီပုံစံကြည့်ရတာတော့တူးတယောက်လက်ချက်တော့မဖြစ်နိုင်ပါဘူးထနာဦးပဲသူ့ကူသူတေချောင်းကျင်တာပဲဖြစ်ရ သာဝနေမြကိုတက်စီရလောက်တဲ့ကိစ္စမှာဘယ်ခွေးတောင်ဆိုင်လက်ချက်လည်းမသိဘူးကွာအော်ခါနောင်းမယ်နေမြကိုတက်စီတဲ့ကိစ္စမှာအဲ့တက်လိုက်တဲ့တရကခွေးတောင်သားကိုလေဟိုခါနောင်းမယ်ဟိုအမြန်ဆုံးဖမ်းပေးပါနော်ရှာပေးပါနော်ရောက်ဖိုးနေမင်းပါဇက်ကိုပိတ်ထားငါလောက်ရမယ့်တာဝန်ငါသိတယ်ကွာညတာကွာညာဒီတိုင်းထားတာကြည့်လို့မကောင်းဘူးကွာဟုတ်သူ့မိဘဆွေမျိုးသားချင်းကိုလည်းအကြောင်းကြားတကြိုစရာရှိတာတကြိုလို့ရအောင်ဒီတိုင်းမထားနဲ့ဖြုတ်လိုက်ဟုတ်ကဲ့ရဲဘော်လေးဝိုင်းကူပြီးလုပ်ကြလားနော်ရောက်ဖိုးနေမင်းစကားပြောဆိုစီမင်းအဖေကတကြီးဖြစ်ဘယ်နဲ့လူတင်မှုကိုပလိတ်ကမစစ်ရပဲပလိတ်ကိုပြန်စစ်နေရတယ်လို့ကွာကျုပ်စင်တာမဟုတ်အဖြစ်မှန်သိချင်လို့ဘေးတာခမရတို့ပလိတ်တွေကနှင်းမြောက်ခေါ်သွားတာဘယ်သူလဲ တိခတ်ပါလားကွာစာချင်းရှင်းစမ်းပါနှင်းမြဆိုတဲ့ရွာသူကိုငါသိသလားလို့ဟုတ်ကဲ့ကိုဖိုးနေကျွန်တော်တို့နားလည်ပြီပါဗျာနှင်းမြကိုရွာထဲကိုသွားစစ်တာတော့အမှန်ပဲကျွန်တော်နဲ့ဒီကရဲဘော်တယောက်သူကသူဘလို့အကြောင်းကြောင့်လွှဲချိုးချသေးသွားတယ်ဆိုတော့ကျွန်တော်လည်းမသိဘူး ထားပါတော့လေနှင်းမြတည်တဲ့ကိစ္စကိုရွာသူရွာသားအားလုံးကပလိတ်တွေစော်ကားလို့နှင်းမြသူ့ကိုယ်သူဆွဲချိုးချတည်ရဲလို့ယူဆကြအဲ့လိုယူဆလို့ရအောင်လဲယူဆလို့ရတဲ့ချက်လက်တွေရရှိတာအဲ့ဒီကိစ္စကိုသူကတောင်းယူပေးကြမှာဟုတ်တယ်နှင်းမြတည်တဲ့ကိစ္စကိုတကြီးကတောင်းယူပေးမှာလားဒါမှမဟုတ်ဌာနအုပ်မြန်တောင်းယူပေးမှာလားဘယ်လိုတောင်းယူပေးမှာပြောကဲမလူကြီးရဲ့စကားပြောနေရလေဟုတ်ကဲ့ ဒီစမ်းပါဦးနင်တို့ကငါတို့ပလိတ်တဲ့လက်ချက်လို့အတိအကျပြောရလောက်အောင်နင်ကဘာတွေသိထားလို့လဲအလောင်းကိုမစစ်ရသေးဘူးနော်ငါတို့